ကျွန်တော်ရောက်ရှိတဲ့နေရာတော့ဒါတန်းဒေတာဒါနမ်ဆန်မြို့ဖြစ်ပါတယ်ဒီနမ်ဆန်မြို့မှာဆိုရင်ဒါပြီးခဲ့တဲ့ဒီဇင်ဘာ10ရက်နေ့ကတည်းကဒါတိုက်ပွဲအပြင်းအထန်ဖြစ်ပွားခဲ့တဲ့နေရာဖြစ်ပါတယ်10ရက်နေ့မြော15ရက်နေ့ဒီဇင်ဘာ15ရက်နေ့6ရက်တာတိုက်ပွဲပြီးမှာတော့ဒီနမ်ဆန်မြို့ကို PSFT အနေနဲ့အပြီးတိုင်းတိမ့်ပိုက်နိုင်ခဲ့တဲ့မြို့လည်းဖြစ်ပါတယ်ဒီမြို့တိုက်ပွဲအကြောင်းတွေကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာတိုက်ပွဲအစမှာတော့နမ်ခေကြီးရအထက်ကဂဒင်ဖူးဆိုတဲ့တောင်ကုန်းတပ်စခန်းကိုတန်းတက်ကစတင်ထိုးစစ်ဆင်ခဲ့ပါတယ်။အဲဒီတောင်ကုန်းကိုတရက်နဲ့တိုက်ခိုက်ခဲ့ပြီးနောက်ဇယန်ကြီးရမှာရှိတဲ့ဗရမယာစီဒီမှာတက်ဆွဲထားတဲ့တပ်စခန်းကိုထပ်မံထိုးစစ်ဆင်ခဲ့ပါတယ်။အဲဒီနောက်ရဲစခန်းကိုလည်းတပြိုင်နက်ထပ်မံထိုးစစ်ဆင်ခဲ့ပြီးမြို့တဝက်ကျော်ကိုတန်းတက်ဘက်ကစတင်ထိန်းချုပ်နိုင်ခဲ့ပါတယ်။အဲဒီ300တာတိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကလက်နက်ကြီးနဲ့လေကြောင်းတုံးတိုက်ခိုက်ခဲ့ပြီးအကြတာနှုတ်တေဆုံးခဲ့တယ်လို့နေအီလေးလုံးထပ်မနဲ့လဲပျက်စီးခဲ့ပါလေ။နမ်ဆန်မြို့ဒေတာခဏိကတော့မြို့တင်းတိုက်ပွဲစတင်ကလေးကထွက်ပြေးခဲ့ကြပြီးအိမ်ဆောက်ဖြစ်တော့ပဲကြံခဲ့ပါလေ။လေးရမြောင်းနေမှာတော့တက်မတော်လက်ဖက်ဆက်ယုံကတက်စကန်ကိုတန်းတက်ဘက်ကထိုးစစ်ဆင်ခဲ့ပြီးအဲ့တိုက်ပွဲမှာတော့ဆက်ယုံနဲ့ဆက်ယုံနီနာကနေအိမ်သုံးလုံးမီးလောင်ပြီးလေးလုံးလောက်ကလက်နေကြီးထိမှန်ပျက်စီးခဲ့ပါလေ။အဲ့နီနာကရတားတူးလဲနေအပြင်ထွက်လာချင်းစစ်ကောင်စီဘက်ကပြစ်တက်ခဲ့ပြီးတေဆုံးသွားခဲ့ပါလေ။တမလဆေယုံကစီကောင်စီတပ်သားနဲ့မိသားစုဝင်16ဦးထပ်မင်းဟာထပ်ပြေးကြပြီးတောထဲမှာတန်းတက်ရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပါတယ်။အဲ့ဒီနောက်တိုက်ပွဲ9ရက်မြောက်နေ့မှာစစ်ကောင်စီရဲ့အဓိကဗိမာဗျူဟာကုန်းကိုတန်းတက်ဘက်ကထပ်မံထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီကုန်းကိုအ ਨੇ စုံ3ရက်လောက်တိုက်ယူရလိမ့်မယ်လို့ရှေ့တန်းတာဝန်ယူနေတဲ့တန်းတက်ရဲ့တာဝန်ရှိသူတူကရှေ့ပြည်မျိုးကိုပြောပါတယ်။အဲ့ဒီကုန်းဟာမြန်မာပြည်ထိုးစစ်ဆင်ဖို့ခက်ခဲတယ်လို့ဟောင်ဝင်စာလက်နက်ဆက်လက်နဲ့အစင်းမြင့်တဲ့လက်နက်တွေရှိနေတာကြီးကြောက်ပါဒါအပြင်စစ်ကောင်စီရဲ့ဗျူဟာမှုတရင်မှုတွေရှိရနေရလဲဖြစ်ပါတယ်အဲ့ဒီတောင်ကုန်းကိုဒီဇင်ဘာ14ရက်နေ့ညနေပိုင်း 9:00 ဝန်းကျင်မှာစတင်ထိုးစစ်ဆင်ခဲ့ပြီးစစ်ကောင်စီတပ်ရဲ့လက်နက်ကြီးရှိရာကိုအရင်ဆုံးဖြိုခွင်းခဲ့ပါတယ်အဲ့ဒီနောက်မှာတော့မြေပြင်ထိုးစစ်ပါထိုးစစ်ဆင်ခဲ့ပြီးတိုက်ပွဲအပြင်းထန်ဖြစ်ခဲ့ပါတယ်စစ်ကောင်စီဘက်ကလည်း Jet Fighter တိုက်လျင်စစ်ကောင်စီထောက်ပို့လျင်လေကြောင်းပုံစံမျိုးစုံနဲ့ဘုံကျဲတိုက်ခတ်ပေမဲ့တိုက်ပွဲအချိန်ကျလာခြင်းမရှိဘဲပိုပြင်းထန်လာခဲ့ပါလေ။မင်းလေးလာနေပြီ။လေးလာနေ။ဒီမှာဒီမှာဒီမှာ။အယူရအယူရနားပို့ပို့။ဘူးဟိုဘောပဲ။ဒီဇင်ဘာ15ရက်နေ့နေ့လယ်ပိုင်း 3:00 ဝန်းကျင်မှာတော့ဗျူဟာကုန်းကိုတန်းတက်ဘက်ကတိမ့်ပိုက်နိုင်ခဲ့ပြီးဗျူဟာမှုတရင်မှုနဲ့အပေါင်းပါတွေဟာထပ်ပြေးသွားခဲ့ကြပါတယ်။အဲ့ဒီထပ်ပြေးသွားတဲ့လူတွေကိုစစ်ကောင်စီဘက်ကရဟယင်နဲ့လာရောက်ခေါ်ဆောင်ဖို့လုပ်ပေမဲ့မကယ်နိုင်ပဲနောက်ပြန်ဆုတ်ခဲ့ရပါတယ်။ထပ်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေကိုတန်းတက်ဘက်ကလိုက်လံဖမ်းဆီးခဲ့ပြီးဗျူဟာမှုတရင်မှုအားလုံးဒီဘက်ကိုဖမ်းဆီးနိုင်ခဲ့ပါတယ်။နမ်ဆန်မြို့တစ်ခုလုံးကိုတန်းတက်ကထိန်းချုပ်နိုင်ပြီးနောက်ဒီဇင်ဘာ16ရက်နေ့ညနေပိုင်း 4:00 ဝန်းကျင်မှာစစ်ကောင်စီဘက်ကလေကြောင်းကနေဘုံကျဲလို့နေအိမ်ပြန်လာကြည့်တဲ့ရဲသားတဦးထပ်မံတေဆုံးသွားခဲ့ပါတယ်။နမ်ဆန်မြို့တိုင်းတိုက်ပွဲမှာရဲသားစုစုပေါင်း5ဦးတေဆုံးခဲ့ပြီးနေအိမ်14လုံးမီးလောင်ပျက်စီးခဲ့တယ်လို့30ထပ်မင်းလဲလက်နက်ကြီးထိမှန်ပျက်စီးခဲ့ပါတယ်။တိုက်ပွဲပြီးမှာစစ်ကောင်စီရဲ့ဟောင်ဝေဇာလက်နက်4လက်လင်းပြက်လက်နဲ့အခြားသောစစ်နက်ပစ္စည်းအများပြားကိုတင်စီရမိပြီးအရေးအတွက်တိကျကိုတော့ရှေ့ပြည်မကြီးကမတည်ရသေးပါဘူး။နမ်ဆန်မြို့ဟာ64နှစ်လုံးလုံးစစ်အာဏာရှင်လက်အောက်မှာကြာရောက်ခဲ့ပြီးဒီဇင်ဘာ15ရက်နေ့မှာတော့တအားနှစ်တစ်နဲ့တူတအားလူထုလက်ထက်ပြန်လည်အနိုင်နိုင်ခဲ့ပြီလို့တအားတပ်ဘက်ကထုတ်ပြန်ပါတယ်။စစ်ကောင်စီအာဏာသိမ်းယူပြီးနောက်နမ်ဆန်မြို့မှာခန့်အပ်ထားတဲ့တာဝန်ရှိပုဂ္ဂိုလ်တွေလည်းတိုက်ပွဲစတင်ကြတဲ့ကစစ်ကောင်စီခေါ်ထုတ်တွားခဲ့ပြီးဖြစ်ပါတယ်ခင်ဗျာ။ကျွန်တော်မိုင်းနိုင်မှာရှေ့တဲ့စစ်မြေပြင်ကနေသတင်းပေးပို့လိုက်တာဖြစ်ပါတယ်